အားလုံးသောမိတ်ဆွေများမင်္ဂလာပါမြန်မာပလက်ဖောင်းရဲ့베ရင်္ဂနာကိုဆောင်မြည်ကြီးชูနေကြတဲ့အားလုံးသောခੁနရသားသမီးပေါင်းတို့တွေ1000ဒလာ20တစ်ခုနဲ့ကနေပြီးတော့1600ဒလာ20တစ်ခုနဲ့အထိတဘာတာကာလမှာတွေ့ကြုံရမယ်ကံကြမ္မာဆိုးကောင်းများတွေဒုက္ခကြေပွင့်တဲရုံနမိဖတ်ကြပေးမှာဖြစ်ပါတယ်ပရမဟောသောအနေနဲ့တင်းင်းခွေသားသမီးတွေတို့ပြလာတဲ့တဲရုံနမိကတော့ကြေပွင့်ရရှိခြင်းသို့ရဲတင်ကြရနမိဖြစ်ပါတယ်ဒီနမိတဲမှာဆိုရင်တော့ ကျန်လိုက်တဲ့အနေထွက်ပေါ်လာတဲ့လက်တစ်ဖက်ကနေပြီးတော့ကျဲပွင့်ပေးတာပါပေါ့နော်ကျဲပွင့်ဟာတဲတော့မှဆိုရင်တော့အောင်မြင်ခြင်းတွေကိုကိုစားပြုတဲ့တင်ဂိတာနမိတ်ဖြစ်ပါတယ်။အောင်မှဆိုရင်တော့လမ်းလေးရှိတယ်မဟုတ်ူးလေးရှိတယ်ပေါ့နော်အိမရန်ကောင်းပါနောက်တင်းခွရတဲ့သားသမီးတွေအတွက်ဒီကာလမှာစွန်စားရခြင်းတွေကြုံမယ်။လက်ရှိအလုပ်တဲ့ကောင်းမွန်တဲ့အလုပ်တွေပေါ်တတ်တဲ့လက်ရှိနေရာဌာနတဲ့အိမရန်မှာပြည့်ပြည့်စုံတဲ့နေရာဌာနကိုတွားရောက်လုံခြံရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။အိမရန်ကောင်းပါလေမိမိတို့ရဲ့အလုပ်မှာ ယာတူတိုရာတို့လာသာတိုရာတို့လက်ရှိနေရာဌာနတဲ့ပုံမောကောင်းမွန်တဲ့နေရာဌာနကိုကောင်းမွန်စွာနဲ့ပြောင်းရွှေ့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။မိမိကငွေကိုလိုချင်နေတုန်းမှနောက်ကနေပြီးတော့ကူညီပေးမဲ့လူတွေပံ့ပိုးပေးမဲ့လူတွေပေါ်ပေါက်လာတဲ့အချိန်ကာလဖြစ်တယ်။မိသားစုဆွေမျိုးသားချင်းအကြီးအကဲတွေရဲ့ဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးမှုကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။ခရီးနဲ့ပတ်သက်တဲ့ကိစ္စတွေအစ်မတန်ကောင်းပါတယ်။ နိုင်ငံသားခကြီးလိုပြပခကြီးတဲ့စောင်းမွဲဖြစ်သူချင်းနဲ့ပတ်သက်တဲ့ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရ đạt တဲ့အချိန်ကာလဖြစ်ပါတယ်တင်းခရယ်သားသမီးတွေအတွက်ဒီကာလမှာအထူးတိုက်တွန်းအလေးပေးပြီးတော့တိုက်တွန်းခြင်းနဲ့အချက်ကားတော့စွန်စားရမယ့်ကိစ္စကိုပေါ့နော်လုံးဝနောက်မတော်မနဲ့ရဲရဲစွန်စားပါအလို့ထွက်စရာချင်းထွက်ပါပြောင်းစရာချင်းပြောင်းပါជួយစရာချင်းជួយပါအစ်စ်ဖန်တီပါအင်မတန်ကံသာတာကောင်းတဲ့အချိန်ကာလဖြစ်ပါတယ် ဒီဝါရဲတွေအင်တိုင်းအတိုင်းတိုးချဲ့ပြီးတော့လောက်ကိုင်းတဲ့အချိန်ကာလဖြစ်ပါတယ်။ဒီဝါရဲလောကအတိတ်တွေရရွယ်ဝွင့်ဝွင့်စတင်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလလည်းဖြစ်ပါတယ်။ငယ်ရွယ်သူတွေအခြေအနေနဲ့ပတ်သက်တဲ့ကံကြမ္မာဆွေးနော်ခကြီးဝေးတွားရခြင်းပေါ့နော်။အဲ့တော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်နဲ့အတူတကွလက်ရှိနေရာဌာနအနေပြီးတော့အဝေးသောခကြီးကောင်းသောခကြီးတွေတွားရခြင်းတွေကြုံတွေ့ရတတ်ပါတယ်။ဒီအချိန်မှာကို့အတွက်အကျိုးပေးတဲ့ အလျောင်နေနေရတော့အနီရောင်နဲ့နီညိုရောင်နဲ့အချိုးပေးပါလေဒီတော့တော့ဝါဒနာပါတဲ့မိတ်ဆွေတွေက3တစ်ဆိုရဲအပူကနာလေးပေါင်샤ပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်지ဟုံးသိတ်8စိတ်ဂါလူပူတော်ပြီးတော့ဆူတောင်းလိုက်ပါကို့မှဂျုံတွဲနေရတဲ့အညာလေးတွေအခိုက်ကလေးတွေကပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွက်တဲရော်နမေဖတ်ကြပေးမှာဖြစ်ပါတယ် တင်လာသားသမီးတွေကြလာတဲ့တဲရော့နမိကတော့ကျဲ5ပွင့်သော်လည်းတင်ကြရနှမိ့ပါဒီနမိထဲမှာဆိုရင်တော့လူလင်၂ယောက်ကခုံတန်းလျားလေးပေါ်မှာတိုင်ပြီးတော့နော်ကျဲပွင့်တွေကိုထွန်းထူနေတဲ့တင်ကြရနှမိ့ပါမိမိထွန်းထူထားတဲ့ကျဲပွင့်တွေကိုနှာရံမှာတခုပြီးတခုချိန်ဆွဲပြီးတော့အောင်မြင်မှုရတဲ့ငွေစည်းတွေပေါ်များကျွဲဝလာတဲ့ဒင်္ဂါပြားတွေအများကြီးပိုင်ဆိုင်လာတဲ့ဆိုတော့တင်ကြရနှမိဖြစ်ပါတယ်အဲဒီတင်လာသားသမီးတွေအတွက်ဒီကာလမှာ အလုတ်တွေအင်မရံအောင်မြင်မှုရပြီးတော့အလုတ်တွေလောက်ကန်ရတတ်ပါတယ်အလုတ်တွေပေါများတတ်တယ်ကိုကမလုံနိုင်ရင်တော့မှကိုပိုင်စီဝါးလေးလုပ်နေတဲ့အလုတ်တွေလက်မှုလုပ်ငန်းတွေအထည်အမများရတတ်တဲ့အချိန်အခါဖြစ်ပါတယ်အဲ့တော့ဒီနေ့ကသာသမီတွေအတွက်အလုတ်တွေပေါများလုံအားကြီးလို့ကိုကမလုံနိုင်တော့လို့ပြန်ပြေးလိုက်ရတဲ့အချိန်လေးမျိုးဒီကြုံတွေ့ရတတ်ပါတယ်ဒီဒီမှာအလုတ်ကန်ရဲ့ကန်တာတာအင်မရံကောင်းတဲ့ ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတာကောင်းတယ်။အဲတော့ငွေကြေးတွေလက်ဝင်မဲလက်ရွှင်မဲငွေကြေးပေါ်များကျွဲဝါချင်းတွေရရှိတတ်ပါတယ်။အကြောင်းမျိုးမျိုးနဲ့ထင်းငေါနေတဲ့ကြံ့ကြံ့နေတဲ့ငွေတွေရုပ်ရည်မမြော်လင်မဲနဲ့ပြန်ပြီးတော့ဝင်ရောက်လာခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလပါ။ဒါကြောင့်တနလာသားသမီးတွေတွေအလုတ်ကိုစူးစမ်းသင့်ပါတယ်။ဒီအချိန်မှာဒီဇိုင်းမမတ်လှုပ်ခြင်းရဲ့အောင်မြင်မှုအရာတာကိုကိုယ်တိုင်ကိုယ်ကျခံစားရမယ့်အချိန်ကာလဖြစ်ပါတယ်။ ငွေချေးတဲ့ပတ်သက်တဲ့ကိစ္စလေးအဆင်ပြေမဲ။အိုးအိမ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ဝင်တတ်တယ်ပေါ့နော်။အဲ့တော့အိုးသေးအိမ်သေးဝင်တတ်တယ်။နော်အိမ်ဟောင်းကိုပြုပြင်ရတာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ဒီကလာမှာတနလာသားသမီးတွေအတွက်ဆိုရင်တော့အလုပ်တွေစီးပွားရေးလုပ်ငန်းတွေနေမနာညမအာလုပ်ကင်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်တနလာသားသမီးတွေအတွက်နော်မိမိတို့ရဲ့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအားနေတတ်တယ် မိသားစုကိုဂယုစိုက်ရမယ့်ကိစ္စတွေမှာကိုယ်ဟာလှည့်လည်ရှုထားသလိုဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲဒါလေးကိုတော့အထူးတည်ထားပါမိသားစုတွေနဲ့ကိုလည်းပြန်ပြီးတော့ဂယုစိုက်ပါကိုယ်မေစွေပေါင်းတင်းနေတယ်နဲ့လည်းဖလက်လက်ကင်းပေါ့နော်လိုင်လီယောညီတွေနေထိုင်တဲ့အချိန်ကာလဖြစ်ပါတယ်။ငွေရတူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာအိမ်တော်ရဲ့အနေနဲ့ပတ်သက်တဲ့ကံကြမ္မာမှဆိုရင်တော့ကိုယ့်ချစ်သူကိုယ့်အိမ်တော်ပဲရဲ့အောင်မြင်မှုတွေကိုကိုယ်ကိုယ်တိုင် မြတ်မြင်ကိုယ်တွေ့ကြုံတွေ့ရပြီးတော့ဝမ်းမြဝမ်းသာဖြစ်ရမယ့်အချိန်ကာလဖြစ်ပါတယ်ဒီကာလမှာကိုယ်တွေ့အကျိုးပေးတဲ့အရာနေနဲ့အဖြူရောင်အစိမ်းရောင်အကျိုးပေးပါတယ်ဒီတော့ဒါဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေ2 5ဆိုတဲ့ဂဏန်းလေးပေါင်ထိုးပါเนาะမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလက်ဖက်ရည်နဲ့ကိတ်မုန့်ကပ်လူပူသောပြီးတော့ဆူတောင်းလိုက်ပါအញ្ញံအခိုင်ကလေးတွေပြပြောက်ပြီးတော့ကောင်းချိုးလို့ရဆန္ဒရရှိသွားစေမှာဖြစ်ပါတယ် ဆလာပြီးတော့အင်္ကာသားသမီးများအတွက်တဲရော်နမိဖာကြပေးမှာဖြစ်ပါလေ။အင်္ကာသားသမီးတွေအတွက်ကြလာတဲ့တဲရော်နမိကတော့ခွက်ပလား၅လုံးရဲ့တင်ကြားနမိပါ။အဲ့တော့လူတစ်ယောက်ကအနဲ့ယောင်ဝေးယောင်ကြီးကိုချောင်းပြီးတော့ခေါင်းငိုက်လိုက်ကြစိတ်ဓာတ်တွေကြနေတဲ့တင်ကြားနမိဖြစ်ပါလေ။အဲ့တော့အင်္ကာသားသမီးတွေသူ့မှာခွက်ပလား၅လုံးရှိတာ၃လုံးကမှောက်ပြီးတော့တွန်လိုက်တယ်လို့ဖြစ်သွားတယ်။နောက်မှခွက်ပလုံနှစ်ခွက်ပလားနှလုံးညံနေတယ်ပေါ့နော်။အဲ့တော့အင်္ကာသားသမီးတွေဒီကာလမှာ မမီးတိ te, ု့လုံးနေတဲ့မမီးတို့ကြောစားနေတဲ့မမီးတို့အားထုတ်နေတဲ့စီးပွားရေးလုပ်ငန်းတွေရဲ့ငါးပုံပုံရင်သုံးပုံလောက်ကနိမ့်ကျသွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ရှေ့တိုးပြီးတော့လုံခြုံမှုအတွက်စိတ်သက်ခွန်အားတွေအားနည်းသွားတာမျိုးတွေဖြစ်တတ်ပါတယ်။နောက်အင်ဂျင်သားသမီးတွေအတွက်အထူးညွန်ကြားချက်ကတော့ကိုယ်မှကုံသွားရင်တောင်မှစိတ်သက်မကြပါနဲ့။မိမိရဲ့ဇွဲမိမိတို့ရဲ့လုံ့လမမီးတို့ရဲ့ဝရီးရရနဲ့ကြံရှိနေသေးတဲ့အနေထားနဲ့ဆက်ပြီးတော့အားကြိုးမာန်တက် လောက်ကင်ပြီးတော့အောင်မြင်မှုရတတ်ပါတယ်ဒီဒီမှာလိုလိုနေနဲ့စိတ်ဓာတ်တွေကြနေကိုယ်စိတ်ဓာတ်ကိုပြောင်းပြီးတော့ဆွတ်တင်ရမယ်အချိန်ကာလဖြစ်ပါတယ်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေဖြက်လန်းစည်းပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးအကျိုးမပေးပါဘူးရှောင်သင့်ပါတယ်ပတ်ဆံချိတာတို့ငှားတာတို့အာမခံတာတို့ကိုယ်လိုက်လုပ်နေတာတို့အဲ့လိုကိစ္စတွေမျိုးတွေမှာဆိုရင်တော့အထူးသတိထားပြီးတော့ရှောင်ကျင်သင့်တဲ့အချိန်ကာလဖြစ်ပါတယ်လိုလိုနေနဲ့ နောင်တာတွေရရပြီးတော့နေရာတတ်ပါတယ်။အားမှားလေကျင်းပေါ့။နောင်တာတကယ်တော့အကျိုးမပေးပါဘူး။ဒါကြောင့်ဒီအချိန်မှာနောင်တာရတာတဲ့စာရင်ကိုယ်အနေနဲ့ဆက်လှုပ်လို့ရမဲ့အနေထားလေးကိုဆက်ပြီးတော့လှုပ်တင်တယ်။နောက်ကြောင်းဟောပြန်မလှဲပါနဲ့။ရှေ့ကိုတိုးပြီးတော့လှုပ်ပါ။အလုံးသေးအကိုင်းသေးအကြံစီအစ်စ်တည်နေဘဝတစ်ကိုထ่မှန်ပြီးတော့တိဆောက်ပြီးတော့အောင်မြင်မှုရအောင်လှုပ်တင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်။အဓိကတော့မကောင်းတဲ့ကိစ္စလောင်းကစားကိစ္စ အပြတ်လန်းစည်းပွားရေးကိစ္စတွေမှာအထူးရှောင်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်စည်းပွားရေးကိုအင်တိုင်းအတိုင်းလုံဖို့တဲ့လက်ရှိကုမာရှိတဲ့အနေထားနဲ့ဆက်ပြီးတော့လေပတ်အောင်လုံတဲ့အချိန်ကာလဖြစ်ပါတယ်။ဒီတဲမှာငွေရတူရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်ောင်းရဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လဲကိုကကိုချစ်သူကိုအိမ်ောင်းပဲရဲ့ပူပင်သောကကိုအားပေးရခြင်း၊ကုညီထောက်ခံပေးရခြင်းတွေကြောင့်တွံတွေးရတဲ့အချိန်ကာလဖြစ်ပါတယ်။ဒီကာလမှာမိမိတို့ရဲ့အကျိုးပေးတဲ့ ကဲ جما ကောင်းစေတဲ့အရာောင်းကတော့နီညိုရောင်နဲ့အဝါရောင်နဲ့အချိုးပေးပါတယ်။ဒီတော့တော့ဝါသနာပါလဲမိတ်ဆွေတွေ35ဆိုတဲ့အတွေ့ကံနဲ့ပေါင်းရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟိုဇီးတီရှင်းလုံးကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်ပါ။အញ្ញံအကိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ဆက်လက်ပြီးတော့ဘောရူသားသမီးများအတွေ့တဲရော့နေမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။ ဘෞတုသားမိတွေကကြလာတဲ့တရားတော်နမိက justice တရားမျှတာခြင်းဆိုတဲ့တင်ကြရတဲ့မိဘတရားသူကြီးမှတဝဦးရဲ့တင်ကြရတဲ့မိဘဖြစ်ပါတယ်။နောက်တစ်ဘက်ကဓာတ်ကိုကိန်းထားတယ်လက်တစ်ဘက်ကတရားဥပဒေရဲ့အထိုင်မှတ်ပြတဲ့ချိန်ခွင်ကိုကိန်းထားတယ်။တရားတစ်ဖက်ဓာတ်တစ်ဖက်အဲ့ဒီနမိကဖြစ်ပါတယ်။အဲ့တော့ဘෞတုသားမိတွေကဒီကာလမှာမမီးတို့ရပိုင်ခွင့်အတွက်မမီးတို့အလောင်းကံမမီးတို့အခွင့်အရေးအခွင့်လန်းတွေအတွက်သူတို့ဘက်ကိုပြောဆိုရခြင်းနေ ဖြည့်ဆင်းရခြင်းနဲ့ရုပ်တရက်ပေါ်ပေါက်တဲ့အချိန်ကာလဖြစ်ပါတယ်။မိမိတို့ရဲ့စ조사အားထုတ်မှုမှသူတစ်ပါးတွေနဲ့ရှင်ပြန်ပြီးတော့မှအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။ဇီဝိနဲ့ပတ်သက်တဲ့ကိစ္စတွေ၊လုပ်ငန်းကိစ္စ၊ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေ၊အိုးအိမ်နေရာတိုင်ကိနဲ့ပတ်သက်တဲ့ကိစ္စတွေမှာဖြည့်ဆင်းကြပြသနာပေါ်တတ်ပါတယ်။သူတစ်ပါးတွေနဲ့ညင်ရအခုံရ၊ရင်ဆိုင်ရဖြည့်ဆင်းရကြုံတတ်တယ် ဒါပေမဲ့အောင်မြင်ပဲကံကြမ္မာအနေအထားမျိုးတွေရှိပါတယ်။ဒီကလားမှာမိမိတို့ရဲ့အလௌကန်ခွင့်ရဲ့ခွင့်လန်းတွေအတွက်နှစ်မျိုး၊နှစ်စား၊နှစ်ခုပေါပေါတတ်ပါတယ်။အလုံနှစ်ခုတပြိုင်တည်းပေါ်လာတတ်တယ်။ဒီလောက်တွိုင်းကောင်းမလားဟိုလိုတွိုင်းကောင်းမလားတွွေဝဲရတတ်တယ်။တွွေရဖြစ်ရတတ်တယ်။ပန်တရားဖြစ်တတ်ပါတယ်။အဲ့တော့ဒီကလားမှာမမလျိမဲနဲ့အမှုအခင်းလိုကိစ္စမျိုးလေးတွေမမလျိမဲနဲ့ရက်ွက်ယုံစတဲ့ ကိစ္စတွေမှာဖြေရှင်ပြောဆိုရတာမျိုးလေးတွေယုဒိယမမျော်လိမ့်မယ့်နဲ့ဂျုံတွေးရတတ်ပါတယ်။သို့တော့စိုးရင်ရှားမရှိဘူးအမှန်တရားအတိုင်းမိမိကအောင်မြင်မှုရမယ်간ကြမာမျိုးရှိပါတယ်။ဒီကလားမှာကလားကြကြီးရောင်းမထွက်တဲ့အင်းနေကလားကြကြီးထင်မှောက်ကြမ်းကြနေတဲ့ခြံနေတိုက်တာအုပ်အောင်းနေပေါ့နော်။ယုဒိယမမျော်လိမ့်မယ့်နဲ့ရောင်းထွက်သွားတာမျိုးတွေဂျုံတွေးရတတ်တဲ့အချိန်ကလားဖြစ်ပါတယ်။ဒီချိန်မှာ ဘောရိုးသားသမီးတွေအတွက်စကားပြောရင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။တော့စကားပြောရမယ့်ကိစ္စတွေ၊အခွင့်အရေးကိုတောင်းဆိုရမယ့်ကိစ္စတွေ၊ပြဿနာကိုဖြေရှင်းရမယ့်ကိစ္စတွေဆိုရင်အင်တိုင်းအားတိုင်းပြောဆိုပြီးတော့လုံခြုံတဲ့အချိန်ကာလဖြစ်ပါတယ်။ငွေရတူတွေရဲ့အခြေအနေပတ်သက်တဲ့ကံမမဆဆိုရင်တော့စစ်သူနဲ့ကိုနဲ့တရားဝင်လက်ထပ်ရခြင်း၊ထိမင်းမင်္ဂလာပြုရခြင်း၊တရားရုံးတရားသူကြီးရဲ့ရှေ့မှောက်မှာနှုတ်သဘောတူလက်မှတ်ထိုးရတဲ့ကိစ္စတွေမှာအောင်မြင်မှုရတတ်ပါတယ်။ ကလာမအကုန်ကြိုးပေးတဲ့အရောင်တွေနဲ့အစိမ်းရောင်အပြာရောင်အချိုးပေးပါတယ်ဒီတော့တော်ဝါဒနာပါတဲ့မိတ်ဆွေတွေလေးချောက်စတဲ့အတွဲလေးပေါ့နော်ပေါင်ထိုးပါလေးချောက်တို့၆လေးတို့အဲ့ဒီအတွဲတွေဟာအချိုးပေးပါတယ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတို့တည်တိချောင်မျိုးကတ်လူပူတော်ပြီးတော့ဆူတောင်းလိုက်ပါအញ្ញမ်းไขကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိတော်စေမှာဖြစ်ပါတယ်ဆက်လက်ပြီးတော့ က <ih> i mean ြာပ <tego> ရ <colo ct ati> <ver> kind of ိတ်သတ anyway ်အသီးများတွေတဲရော်နမိဖာကြပေးမှဖြစ်ပါတယ်။ကြာပရိတ်သတ်အသီးတွေအတွက်ကြာလာတဲ့တဲရော်နမိကတော့ဂလော့ပ်စာချက်သူများဆိုတဲ့တင်္ကြရနမိဖြစ်ပါတယ်။အဲတော့ချက်သူနှုတ်ရှိတဲ့အဲဒီချက်သူနှုတ်ရဲ့နောက်မှာကောင်းချီးပေးနေတဲ့เนาะနောက်နေမင်းရအစွမ်းကုန်ထွန်လင်းတောက်ပါနေတဲ့တင်္ကြရနမိဖြစ်ပါတယ်။အဲဒီယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ရဲ့ဇာတ်ထဲမှာအိမရမရှေလျားတဲ့လမ်းချောင်းတစ်ခုရှိတယ်ပေါ့နော်။ သာသ <earth> ာပြေသာသမီးတွေရဲ့ဒီကာလမှာဆိုရင်တော့အခြေင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်င်းနဲ့ပတ်သက်တဲ့ကိစ္စတွေစည်စားကြောင်းလန်းကိစ္စမင်္ဂလာကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်။စည်စားကြောင်းလန်းမင်္ဂလာကိစ္စတွေပြုလုပ်မဲ့သာသာပြေသာသမီးတွေအတွက်ဒီကာလမှာအထူးအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အ мян အကောင့်ထယ်ပေါ်တဲ့ဆောင်ရွက်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အခြေင်းနဲ့ပတ်သက်တဲ့အိမ်တော်င်းနဲ့ပတ်သက်တဲ့ကိစ္စတွေအင်မတန်ကောင်းပါတယ်။ နောက်ခရီးသွားနဲ့တာကြကြကိုစားပြုတဲ့အတွက်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာထုထူကြကြအောင်မြင်မှုရတတ်ပါတယ်ခရီးသွားဘုတွေထင်းော့ကြံ့ကြာနေတဲ့ဂျာသားပြည်သားသမီးတွေဒီကလာမှာအင်မတန်အကျိုးပေးခြင်းအောင်မြင်မှုရခြင်းဖြစ်တတ်တဲ့နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စပြပးနေပြီးတော့ဆက်ွယ်လာတာတို့ပြည်တွင်းပြည်ပခရီးဝဲသွားရခြင်းတွေမှာထုထူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ဈေးဝါနဲ့ပတ်သက်တဲ့ကိစ္စတွေ အစေအဝါနဲ့ပတ်သက်တဲ့သင်တန်းတွေမှာထူးထူးခြားခြားတက်ရောက်ပြီးတော့အောင်မြင်မှုရ đạt တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။စက်မှုလုပ်ငန်းတွေစတင်ပြီးတော့လုပ်ဆောင်အပ်တဲ့ပူတယ်ပေါင်းစက်လုပ်ငန်းတွေမှာထူးထူးခြားခြားအကျိုးပေးအောင်မြင်ခြင်းတွေရ đạt တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ခရီးဝေးသွားခြင်းတွေကြောင့်ပဲအဲ့ဒီခရီးရနေပြီးတော့အောင်မြင်မှုရ đạt တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်မလို့เนาะဂျာသာပြည်သားသမီးတွေအတွက်ဒီကာလမှာအိမ်ထဲမှာအလုပ်ထဲမှာကြီးပဲနှံ့မြုပ်နေပဲနဲ့ ပြင်းပားနဲ့ပတ်သက်တဲ့ဘဝသူတာတွေပြင်းပားအလောက်ကင်ခွင့်ရဲ့ခွင့်လန်းတွေကိုလေ့လာပြီးတော့စူးစမ်းအာထုတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကာလမှာငယ်ကလေးတွေရဲ့အခြေရဲ့အိမ်တော်တွေနဲ့ပတ်သက်တဲ့ကံမမမှာဆိုရင်တော့အတိုင်းထက်အလွန်တကွန်နဲ့ကုတ်ကားဆိုသလိုပဲအိမ်မရမှာစိတ်အေးချမ်းသာမိမိတို့စိတ်တိုင်းကျကောင်းမွန်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒီကာလမှာကောတဲ့အကျိုးပေးတဲ့အရာတွေနဲ့အဖြူရောင်နဲ့အနက်ရောင်နဲ့အကျိုးပေးပါတယ်ဒီတော့ဒါဝါသနာပါတဲ့ကျွန်တော်ရဲ့မိဆွေတွေ ခွန်စားနှစ်စုံတို့နှစ်စားခွန်စုံတို့ဒါမဟုဆိုရင်ခွန်နှစ်အတွဲလေးတို့ပေါင်ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုထ�ညာခဲကိုငယ်ကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်ပါအញ្ញမ်းအခိုက်ကလေးတွေပြေပြော့ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိတော်စေမှာဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ကြသားသမီးများအတွေ့တဲရော်နမိတ်ဖာကြပြီးမှာဖြစ်ပါတယ်ရေကွက်နှစ်ကွက်ဆိုတဲ့တင်ကြတာနမိတ်ပါရေကွက်တွေကရေတွေကိုရေရွက်ရဲလောင်းထည့်နေတဲ့တင်ကြတာနမိတ်ပါ အဲ့တော့တောက်ကြသားသမီးတွေတော့ဒီအချိန်မှာအပြောင်းလဲဖြစ်ခြင်းကိုညွှန်ပြပါတယ်။ကောင်းသောပြောင်းလဲဖြစ်ခြင်းတွေဖြစ်မယ်။လက်ရှိဌာနအနေပြီးတော့နောက်ထပ်ဌာနတစ်ခုကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်အပ်ပါတယ်။လက်ရှိအလောက်ကနေတခြားအလောက်ကိုတာဝန်ဝတရားတွေပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံမယ်။အဓိကအဖြစ်နိုင်ငံသားတင်မောသားတို့ရေလမ်းကြီးသွားနေတဲ့မိတ်ဆွေတွေရဲ့အောင်းမြင်းမှုသတင်းကြားအပ်ပါတယ်။မိမိတို့မိသားစုထဲမှာနိုင်ငံသားတင်မောသားဟာတို့ ရေကြောင့်ခရင်းနဲ့ပတ်သက်ပြီးတော့တွားလာလောက်ကိုင်းနေတဲ့သူတွေပဲဖြစ်ဖြစ်အဲရေတက်စစ်မှုတန်းတွေပဲဖြစ်ဖြစ်အပြောင်းရွှေ့ရဲ့တည်င်းစကားကိုကြားရတတ်ပါတယ်။အောင်မြင်တဲ့တည်င်းစကားမျိုးဖြစ်တတ်ပါတယ်။ဒီကားမှာထူးထူးခြားခြားဖြစ်တော့ဘာသာရေးနဲ့ပတ်သက်ပြီးတော့လ ీల ာနေတဲ့မိတ်ဆွေတွေအတိတ်ထံဝင်နေတဲ့မိတ်ဆွေတွေเนาะတရားဓမ္မကျင့်တဲ့အားထုတ်နေတဲ့မိတ်ဆွေတွေထူးထူးခြားခြားအောင်မြင်မှုရရှိတတ်တဲ့အချိန်အခါဖြစ်ပါတယ်။နောက်တောက်ကြသားသမီးတွေဒီကာလမှာ ညံလင်းပွင့်ခြင်းပေါ့နော်ညံပွင့်လာသွားတာယုတ်ရဲကိုသိကျင်တဲ့အရာတွေကိုသိရှိလိုက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။တောက်ကြသားသမီးငရွေသူရရဲ့ကံကြမ္မာမှာပြင်စားရတဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်။ကို့အချိုးပေးမဲ့တန်တန်းမျိုးတွေတက်ရောက်ရတာမျိုးတွေဖြစ်တတ်ပါတယ်။ကင်မရာကောင်းမှငရွေသူရရဲ့အခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့တယောက်နဲ့တယောက်စိတ်တော်တာတွေကောင်းသောအပြောင်းလဲတွေပေါ့နော်ကောင်းတဲ့အတွေ့တွေပြောင်းလဲသွားတာပြီးတော့ ဧကျန်တ aya အစဉ်ပြေသွားမဲ့ကံကြမ္မာမျိုးရှိပါတယ်။ဒီကလာပါကောအတွက်အကျိုးပေးတဲ့အရာတွေနဲ့အနဲ့ရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်။ဒီတော့တာဝါဒနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေလေး၅ခွန်ထက်အတွဲလေးပေါင်ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပေါင်မုံ့ကိုထောပတ်တို့ပြီးတော့၅ချက်ကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်ပါ။အញ្ញံအခိုက်ကလေးတွေပြေပြော့ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ ဆလာပြီးတော့စနေသားသမီးများအတွက်တဲရော့နမိဖတ်ကြပေးမှာဖြစ်ပါတယ်။စနေသားသမီးတွေအတွက်ကြလာတဲ့တဲရော့နမိကတော့ဓာလူလင်းဆိုတဲ့သင်္ကရာနမိဖြစ်ပါတယ်။လူတယောက်ကတောင်ကပူလေးပေါ်မှာပေါ့နော်။ဓာတက်လက်ကိုကင်ပြီးတော့မမမမရက်တည်နေရတဲ့နမိဖြစ်ပါတယ်။သူ့ရဲ့ဘေးမှာဆိုရင်မုံတိုင်းတွေတိုက်နေတဲ့အချိန်ကာလဖြစ်ပါတယ်။ဒါမှမဟုတ်ဒီကာလမှာစနေသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့မိမိတို့ခရီးသွားမယ်လို့ရည်ရွယ်ထားတဲ့ကိစ္စတွေ ရတတ်နေတာတို့ထင် గొ နေတာတို့ကြံ့ကြာနေတာတို့ဖြစ်တတ်ပါလေလူမှုရေးလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးအဖြင့်သူတစ်ပါးတို့ရဲ့အထင်မြင်လွဲမှားခံရခြင်းကြုံတွေ့ရတတ်ပါတယ်သူတစ်ပါးအတင်းပြောခံရခြင်းနဲ့ကြုံတွေ့ရတတ်တဲ့ပဝင်းရှင်လို့ဖို့ဂိုင်းဘက်တရားနေပြီးတော့ကိုယ့်အမှန်အ ባ သဘောလီလွဲ့ပြောဆိုခံရခြင်းတွေကြုံတွေ့ရတတ်ပါတယ်ဒီကလာမှာမိမိကိုယ်တိုင်ကမနဲ့ယက်တီနေရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက် ပရိုက်တာနဲ့ပတ်သက်တဲ့အလုံးမျိုးတွေကိုမနိုင်မနဲ့လောရတဲ့အလုံးမျိ प प ုးတွေအထူးရှောင်သင့်ပါတယ်။သူတော်မနဲ့ပတ်သက်ပြီးတော့လိုက်လုပ်ပေးရမယ့်ကိစ္စလိုက်ပြီးတော့ပြောဆိုပေးရမယ့်ကိစ္စဆိုရင်အထူးသတိထားပါ။သူများပြဿနာကကိုယ်ပြဿနာဖြစ်တတ်တယ်။သူတော်မတို့အတွက်ဖြည့်ဆင်းရမယ့်ကိစ္စကိုယ်ကိုယ်တိုင်ဖြည့်ဆင်းရတာမျိုးတွေကျုံတွဲရတတ်ပါတယ်။ဒီကလာမှာအလုပ်အကန်နေရထိုင်ကင်းအပြောင်းလဲတွေမဟုတ်တင်သေးပါဘော။ လက်ရှိလုံမပဲတည်တက်အောင်လက်ရှိလုံမပဲခိုင်မြဲအောင်လက်ရှိလုံမပဲဟာမိုနီဖြစ်အောင်ကြင့်ကြံပြီးတော့စိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။အလုပ်ပြောင်းမယ်လို့ရည်ရွယ်ပြီးတော့မှမပြောင်းပြတဲ့အခက်အခဲမျိုးလေးတွေဖြစ်တတ်ပါတယ်။ဒါမှမဟုတ်ဒီကာလမှာစနေသားသမီးတွေအတွက်အ í ခါတော့အလုံးနဲ့အဆင်ပြေအောင်လှုပ်ပါအတိုက်ခံအနှောက်အယှက်တွေကင်းအောင်ကြိုးစားပါ။နော်စကားကိုဒဲမပြောပါနဲ့စကားကိုဒဲပြောလိုက်တဲ့အတွက် စနေသားသမီးတွေဒီကာလမှာအတိုက်အခံတွေပေါ်ပေါက်လာတတ်ပါတယ်။အလုံးမှလည်းပြေလျရာပြေလျအောင်ပြောဖို့ကြိုးစားအားထုတ်သင့်ပါတယ်နော်။ဒီကာလမှာစနေသားသမီးတွေအတွက်ဘလောက်ပဲခက်ခဲနေပါစေဘယ်တော့မှအရှုံးမပေးတတ်တဲ့စိတ်တည်တည်ခွန်အားကြောင့်အခက်အခဲတွေကနေပြီးတော့ကောင်းမွန်စွာကြောလွန်သွားမယ်၊ကံကြမ္မာမျိုးရှိပါတယ်။မေပြတ်သူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာ၊အိမ်တော်ရဲ့အနေနဲ့ပတ်သက်တဲ့ကံကြမ္မာမှဆိုရင်လေချစ်သူနဲ့ကိုယ်နဲ့ကြားထဲမှာဆက်ဆံရေးမပြေမလည်ဖြစ်တတ်တယ် ဒီကတော့စကားပြောမစင်ကျင်တဲ့အတွက်ကြောင့်အစင်မပြေဖြစ်သွားတတ်ပါတယ်နော်ဒီကလာမှာကို့တော်အကျိုးပေးတဲ့ရောင်နေနဲ့အ!=အပြာရောင်အကျိုးပေးပါတယ်ဒီတော့တာဝါဒနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေ61ဆိုတော့ငဏန်းတွေလေးပေါင်ထိုးပါမြတ်စွာဘုရားရှင်ကိုတော်များကြီးကိုအုံးကြီးတဖန်ကွက်ကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်ပါအញ្ញမ်းခိုင်ကလေးတွေပြေပြောက်ပြီးတော့ကောင်းချိုးလို့ရဆန္ဒရရှိသွားစေမှာဖြစ်ပါတယ်ခဲမိတ်ဆွေများတနင်္ဂနွေရက်စ စနေဆုံးပါနော်9ရက်သားသမီးအားလုံးတွေဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြပေးခဲ့ပြီဆိုတော့အခုဆက်လက်ပြီးတော့9ရက်သားသမီးတွေမြေသူမဆိုးလွယ်လွယ်ကူကူပြုတ်လောလိုရာမဲဂံမီရာယရေယာနီလေးတွေကိုအပတ်စဉ်ပြောပြပေးနေတာပါဘောနောဒီတစ်ပတ်မှာလဲအားလုံးသောကျွန်တော်ရဲ့မိษွေတွေအတွက်ပြောပြပေးခြင်းတဲ့ယရေယာကတော့ငွေကျင်းနဲ့ပတ်သက်ပြီးတော့ကိုချင်းငါတာတဲ့ကိစ္စတွေပေါ့နော်လွယ်လွယ်ကူကူပြုတ်လောလိုရာမဲဂံမီရာယရေယာနီလေးဖြစ်ပါတယ် ကြတော့ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါเนาะဒီနေ့ကျွန်တော်ရဲ့မိတ်ဆွေတွေကိုတစ်ခုပေါ့နော်လက်ဆောင်ပေးနေတာပေါ့ဒါလည်းအလင်းသင်းလို့ဒီယ랴လေးကိုလက်ဆောင်ပေးရခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဗာကိစ္စလည်းဆိုတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စပါအဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့ရသည်ရာရှိပြီတော့ဒေါင်းလို့မရတာလို့ပြုတ်လို့မရတာလို့အဲ့လိုမျိုးအကူအညီတွေဒါကျွန်တော်ရဲ့ပေးမှာဆိုရင်ခဏခဏလာပြီးတော့အကူအညီတောင်းည။ပတ်ဆံပေးတာတွေပြန်ရအောင်ဘယ်လိုလုပ်ရအောင်မလဲ ရရကြတဲ့ငွေတွေပေးထားတာဘလို့ပြန်ရအောင်လုပ်အောင်လဲခဏခဏမေးနေတဲ့မိတ်ဆွေတွေအတွက်အလင်းသင်းလိုပေါ့နော်ဒီယရေရာလေးကိုပြောပြပေးခြင်းဖြစ်ပါတယ်အဲ့တော့တစ်ခါလေမှကျွန်တော်တို့ငွေချင်းနဲ့ပတ်သက်ပြီးတော့ချင်းငားနေတဲ့ငွေကြီးအပေးอยู่လုပ်နေတဲ့လူတွေအတွက်ဆိုရင်တော့ဒီပြဒနာကအများတန်းကြုံတွေ့ရတဲ့ပြဒနာလို့ပြောရမှာပေါ့ကောပ္ပဆံချိစားတယ်ငားစားတယ်ပေါ့အဲ့တော့ကိုယ်ပေးထားတဲ့ပတ်ဆံပြန်တောင်းမရတာ၁၀ယောက်မှ၂ယောက်၃ယောက်လောက်တော့ကြုံနေတာပေါ့ သူတို့တွေအတွက်ကတော့ပြဿနာမရှိဘူးသူတို့တွေဒါအမြဲတမ်းကြုံနေရတဲ့ပြဿနာပေါ့နော်ဒါသူတို့ကကြော်လွားနိုင်တယ်ရတာနဲ့မရတာနဲ့အဲ့လိုမျိုးညှ့နိုင်တဲ့နေသားမျိုးရှိတယ်တစ်ခါတည်းမှာအဲ့လိုငွေကြီးနဲ့ပတ်သက်ပြီးတော့ပေးစာကန်းစာတတ်တဲ့လူတော့မဟုတ်ဘူးဒါပေမဲ့အာနာလို့နော်ကျွန်တော်တို့မြန်မာလူမျိုးတွေရဲ့ထုံးစံအတိုင်းပေါ့အာနာလို့အဲနောက်တစ်ခုကတနာတတ်လို့ အားနာကြင်တနာကြင်ကြောင့်ပတ်ဆံလာအကူကြီးတောင်းတဲ့ခါကြတော့ပေးလိုက်မိတာပေါ့ပြင်ပြန်တောင်းလို့မရတော့ပြင်အမူအရာတွေရောဘာတွေရောအကုန်လုံးပြောင်းလဲကုန်အဲဂျစ်ကန်ကန်အမူအရာတွေပါဖြစ်လာပြီမပေးတော့ဘာဖြစ်မလဲတို့ဘာလို့အဲ့လိုစိန်ခေါ်တဲ့အနေအထားတွေဒီပါရောက်လာတာပေါ့နော်ဒါကတော့ငွေချင်းနဲ့ပတ်သက်ပြီးတော့အကူကြီးလာတောင်းတော့ငါမျက်နာကတော့ဒီမျက်နာမဟုတ်ဘူး အိမ <mile> ်ထ <m ul essen> <gehen> ောင်မှတနာစရာကောင်းပ <mus> ြီးတ <t Informationen> ော့ကိုယ်မှပတ်စံမကူညီလိုက်လို့ရှင်ဘဝပြတ်တော့မှတက်အနေထားမျိုးဖြစ်နေတဲ့မျက်နှာမျိုးအခုကျတော့အဲ့ဒီမျက်နှာမဟုတ်တော့အခုအခုကျတော့အဲးတိတယ်မလားဂျက်ကန်ကန်ပေကက်ကန်နဲ့မပြည့်ဘဲဘာလို့မလဲတိုင်ကျင်တဲ့နေရာတိုင်းဘာညာအဲ့လိုမျိုးပုံစံမျိုးတွေ ठी ဖြစ်တာပေါ့ဒါလို့ကျွန်တော်တို့မြန်မာလူမျိုးတွေရဲ့အားနေကျဖြစ်တဲ့တနာတတ်တဲ့စိတ်အားနာတတ်တဲ့စိတ်ကို အနိုင်ယူတော့အခွင့်ရေးယူသွားတာပေါ့နော်အလိုမျိုးတို့အတွက်ငွေကျဲနဲ့ပတ်သက်ပြီ ए, းတော့ပြန်မရလို့ငိုကြီးချက်မာနေပေါ့နော်ကျွန်တော်ဒီမှာအကူညီတောင်းနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဒီခါလေကြတော့လဲဘာမှလည်းအကျိုးအမြတ်မရဘူးသူအာမခံပေးတာဈားတည်းရနေပြီးတော့အာမခံပေးတာเนาะဟဲ့မမြရေငေါပတ်စံလေး၅သိန်းလောက်ရှာပေးပါလား 꺼마မရှိမရှိဘော့မကူညီနိုင်ဘူးဗော့ပြောလိုက်ဗော့ဘာလို့မဟုတ်ဘူးလိုက်ရှာပေးသေးတာအေးငါပြောပေးရင်တော့ရမယ်ဆိုပြီးတော့တမိစီတောင်းပြောပေးတာလို့နော်အသက်ကြီးမှအသက်ကြီးမှအဲ့လိုမျိုးတဆင့်ตัวးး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  ကိုကငွေကြေးမှန်တယ်ကိုကရစရာရှိတဲ့ပစံပြန်မရဘူးဆိုရင်အခုကျွန်တော်ပြောပြမယ်ရေရီယာလေးကိုလှုပ်လို့ရပါတယ်เนาะဒါဆိုရင်တော့အကွင့်အရေးကောင်းတွေအကွင့်လန်းကောင်းတွေပေါ်လာမယ်မပေးဘဲမနေနိုင်ပေးဖို့ပေးရတယ်ရစရာရှိတဲ့ငွေတွေချောချောမောမောရသည်ပါတယ်အဲ့တော့ငွေကြေးကိစ္စရစရာရှိတဲ့ငွေတွေပေါ့နော်မရပြန်မရလို့ခက်ခဲနေတဲ့ကျွန်တော်ရဲ့မေးပွေတွေတည်းဒီရေရီယာလေးကိုအလင်းသင်းလို့ အာတကူတကတင်ပေးလိုက်ခြင်းဖြစ်ပါတယ်เนาะကျွန်တော်တို <c oughs> ့ပထမဦးဆုံးဖေဘရူဝင်ဝယ်ရမယ်ဗောနော်စာကလေးတွေကိုခြေမြွေတဲ့ဖေဘရူလေဝယ်ရမယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီအိနေအနီးနာမှာရှိတဲ့တိပိမာရှိတဲ့တိရွတ်တိရွတ်ဗောနော်ဘာတိရွတ်ပဲဖြစ်ဖြစ်ခူးရပါမယ်ကိုကျွန်တော်ဘန္နာပင်လေးနဲ့နီးလို့ဘန္နာရွတ်ကလေးခူးလိုက်တာဖြစ်ပါတယ်เนาะပြီးလို့အချင်းကျွန်တော်တို့အဲ့ဒီခူးထားတဲ့တိရွတ်မှာ ကွာရရကြကြတာမောင်ဖြူဆိုရင်မောင်ဖြူကွသိန်း20ဆိုရင်သိန်း20ပေါ့เนาะမောင်ဖြူစီရမောင်ဖြူသိန်း20အဲ့လိုရေးရမယ်ရေးပြီးသွားရင်ဇဘရ ོས་ မှာအခုလိုပြောပို့ချရမယ်ပို့ချပြီးသွားရင်ကိုင်းစေးဝရန်တာမှာပဲဖြစ်ဖြစ်เนาะကိုအနီနာတစ်ပင်လေးမှာပဲဖြစ်ဖြစ်တွက်ချထားမှာပေါ့အဲ့လိုတွက်ချတဲ့ဆာကလေးတွေအခုလိုလာစားပြီဆိုတာ ਨੇ ရတရားကအထမြောက်ပါပြီเนาะ ကြတဲ့အချိန်ရငွေတွေအ мян ချက်ချင်းပြန်လဲရရှိတော့မှာဖြစ်ပါတယ်အကြွေးပြန်ရစီတဲ့ရေရးဖြစ်ပါတယ်နော်အလုံးစိတ်ချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ကဲမိတ်ဆွေများကျွန်တော်ရဘယ်ရင်ဟောဂန်တော့တာကေဒအဝိုင်းတရားချတောင်းဇေတော်မြတ်ကြီးရဲ့မြောက်ဖက်မုံမှာဟောဂန်ဖွင့်တာခြင်းဖြစ်ပါတယ်နော်အကူကတော့ဟောဂန်ပိတ်တာပါတယ်ကိုဗစ်ကာလသတော်ဟောဂန်ပိတ်ထားပါတယ်နော် ကြောင်ရဲ့လက်ခံဖုန်းကတော့396920029ဖြစ်ပါတယ်အဲ့ဒီဖုန်းကိုတိုက်ရိုက်ဆက်သွယ်လို့ပဲဖြစ်ဖြစ်ဒါမှမဟုတ်အဲ့ဒီဖုန်းရဲ့ Viber နဲ့ပြီးတော့အဲစာပို့လို့ပဲဖြစ်ဖြစ်เนาะဘေဒင်ယရေယအောင်အဆောင်ကိစ္စတွေဆက်သွယ်ပြီးတော့တိုင်ပင်နိုင်ပါမယ်เนาะအားလုံးသောမိတ်ဆွေအပေါင်းကိုယ်ကျမခြင်းစိတ်ချမ်းသာခြင်းနဲ့တွေ့လုံးတော်ပါတယ်ပြည့်စုံနိုင်ကြပါစေလောရဆန္ဒလိုရင်းဆန္ဒတွေ့လုံးတော်ပါတယ်ရရှိနိုင်ကြပါစေလို့ဆုတောင်းမြတ်တာများအားလုံးကိုလှိုက်လှိုက်လဲလဲပို့သပေးလိုက်ရပါတယ်